ခဲ့တဲ့အဘက်ကဘယ်နှရောက်သွားလဲချက်လောက်ကြောက်မိုင်းလေးတစ်ချောက်လုပ်ပြီဘယ်နေရာပြီးသွားလဲပြီးခဲ့တဲ့ဘက်က test book နဲ့တွားထားတာနော်ချက်လောက်ကြည့်ပြီကြောက်Turning effect ရောက်ပြီ Turning effect ရောက်ပြီနော် Unit 4ရောက်ပြီပြီးသွားတယ် Turning effect ပါပြီးသွားတယ်နေဦးအဲ့ဒါဆိုဆရာတို့က Turning effect ပြီးသွားရင် questions ကဘယ်ရောက်သွားလဲမသိဘူးဒါတစ်ချက်လောက်ကြည့်ပြီ question ဆရာတို့လုပ်နေ question ဖြစ်လိမ့်မယ်အတန်းနည်းနည်း Number 2ပြီးသွားပြီဆရာ Number 2 4.2 ပြီးသွားပြီဟုတ်ပြီဒါဆိုရင်အခု 4.3 သွားရအောင်ကဲ 4.3 မသွားခင်မှာ page 55ကိုတစ်ချက်ပြန်လိုက်ပါ page 55 55မှာ balancing moment ဟုတ်ပြီနော် balancing moment ဆိုတဲ့ problems လေးကိုကြည့်ပါအောက်မှာခလေးလေး3ယောက်နဲ့ပြထားတယ်စီးစောစီးနေကြတာလို့ဟုတ်ပြီနော်အဲ့တော့ 4.2 မှာရှိတယ် balancing moment မှာနော်အောက်ကပုံကိုကြည့်ပါဆရာအခုပုံဆွဲပြပုံလေးကိုကြည့်ပုံကဘယ်လိုပေးထားလဲဆိုတော့4 meter ရှိတဲ့ဟုတ်ပြီနော်4 meter total 4 meter ရှိပါတယ်4 meter ရှိတဲ့ဟာကိုအလဲကနေဘာလုပ်ထားလဲဆိုတော့ pivot ထောက်ထားပါတယ်စီဆော့တစ်ခုပါပြီးတော့ဒီဘက်ထိပ်တဲ့မှာ500 newton ရှိတဲ့ကလေးတစ်ယောက်ထိုင်နေတဲ့ force ကဒီနဲ့ဒီအကွာအဝေးကသူဘယ်လောက်ပေးထားလဲဆိုတော့ perpendicular distance က 2.0 meter လို့ပေးထားပါဟော right side မှာကြတော့ကလေး2ယောက်တစ်ယောက်က 1.0 meter မှာထိုင်တယ်သူက400 newton ရှိတယ်နောက်ဆုံးအဆုံးမှာထိုင်တဲ့ကလေးက300 newton ရှိပါတယ်300 newton ဒီနဲ့ကဘယ်လောက်กว่าလဲဆိုတော့1.0 meter လို့ပေးထားတယ်ဒီနဲ့လည်းဘယ်လောက်กว่าလဲဆိုတော့1.0 meter ပါအဲ့တော့ပြောမှာဒီမှာကနော်ဒီကောင်ဒီ balance ဖြစ်မဖြစ်တွက်ကြည့်အောင်ဟုတ်ပြီနော် balance ဖြစ်မဖြစ်တွက်မယ်ဆိုလို့ရှိရင်ဒီဘက်ကလဲတဲ့ဥစ္စာဒီ left side ကလဲတဲ့ဟာဒီ pivot ဘက်ကိုလဲမယ်ဖြစ်တဲ့အတွက် anti clockwise ဟိုဘက်ကလဲမှာနှစ်ခုလဲမှာပါဒီကောင်နဲ့ဒီကောင်ရှိပါတယ်အဲ့ဒီကောင်ကလဲ pivot ဘက်ကိုလဲမှာဖြစ်တဲ့အတွက် clockwise လို့ခေါ်ပါမယ်ကဲ total anti clockwise နဲ့ total clockwise နှစ်ခုကိုဆရာတို့တွက်ကြည့်ကြရအောင်အရင်ဆုံး anti clockwise ဘက်ကိုအရင်တွက်
total anticlockwise moment is equal to 2 မှာ force နဲ့ perpendicular distance from pivot နဲ့ညှောက်ပေးရမှာဖြစ်ပါတယ် force က900ပါ perpendicular distance from pivot ဆိုတာကဒီကောင်ကိုပြောတာပါဒီကောင်ကိုပြောတာဖြစ်ပါတယ် pivot နဲ့ဘယ်လောက်ကွာလဲဆိုတော့ 2.0 ပါညှောက်လိုက်လို့ရှိရင် 1000 ရပါတယ် newton meter နဲ့ပေးပါတယ်အဖြေကဒါ total anticlockwise moment ပြီးရင် total clockwise moment သူကကြတော့ဘယ်လိုတွက်မလဲဆိုတော့ clockwise ကနှစ်ခုရှိတဲ့အတွက် F into D အပေါင်းဟိုဘက်ကလည်း F into D ပါပဲနှစ်ခုတွက်ပေးရပါပထမအဆုံး400အတွက်တွက်ကြည့်အောင်400အတွက်က 1.0 နဲ့ဖြစ်တဲ့အတွက် R က400ဖြစ်ပါတယ်ကွာဝေးက 1.0 plus ဟိုကောင်က R က300ဖြစ်ပါတယ်အကွာအဝေးကြတော့ဘယ်ကနေကြည့်ရလဲဆိုတော့ pivot ကနေစကြည့်တဲ့အတွက်ဒီကောင်ကိုဘာယူရလဲဆိုတော့ 2.0 မီတာယူရပါမယ်ဒီထိနားလည်ကြတယ်နော်ဒါက400ရပါတယ်ဒီကောင်က600ရပါတယ် equal to တူလဲပါလဲ1000 newton meter ပါပဲဒါကြောင့်မလို့ဒီပုံပေးထားတာဒီဘာဖြစ်နေလဲ balance ဖြစ်ပါတယ် balance ဖြစ်တယ်လို့ရေးပေးရပါနော် balance ပါနော်ဘာဖြစ်လို့လဲ total clockwise နဲ့ total anti clockwise တူရင် balance ဖြစ်ပါတယ်များရင်များတဲ့ဘက်ကိုလဲသွားပါလိမ့်အခုက clockwise လည်းမများဘူး anti clockwise လည်းမများဘူးနှစ်ခုလုံးတူနေတဲ့အတွက်ဒီကောင်စီ balance ဖြစ်ပြီးတော့ဒီထဲမှာတန်တန်ဖြစ်နေပါလိမ့်မယ်ဟိုဘက်ဒီဘက် weight ညီနေတဲ့သဘောဟုတ်ပြီနော်ကဲအဲ့ဒါလေးတစ်ချက်တွက်လိုက်ပါဆရာတွက်တဲ့အတိုင်းတွက်ပါ300 1.0 လို့ပေးထားလို့အဲ့ 1.0 နဲ့မမြောက်ပါဘူးနော် distance from pivot ဖြစ်တဲ့အတွက်300ဒီလဲဘယ်လောက်လဲအစကနေအဆုံးကိုဒီကနေဒီကိုတိုင်းရပါတယ်မှတ်ထားပါတချို့ကမှားပြီးတော့ 1.0 နဲ့သွားမြောက်တယ်အဲ့ဒါမှားတက်ပါမမှားပါနဲ့အဲ့ဒါအမြဲတမ်းဘာနဲ့ပဲကြည့်ရမယ်ပြောဆရာဟို example 1မှာတော့ဆရာအဲ့ဒါ pivot ကနေ distance ယူမထားဘူးဆရာတွက်ထားတာ ဟေး example 1မှာတော့ဟာလားဟုတ် example 1မှာတော့က example 1မှာတော့ pivot ကမယူဘူးဆိုဘာအကြည့်မှားသွားလဲမသိဘူးယူရမှာ pivot ကပဲယူရမှာ example 1ကခဏလေးပြန်ကြည့်လိုက်အောင် example 1 1ကဘယ်ရလဲတမီးခဏလေးexample work example 4.1ဆိုတဲ့ဟာလားဟုတ်ကဲ့ဆရာအဲ့ကောင်က50 newton ရတယ်မလားသမီးအဖြေက40 newton ရတယ်ဆရာအဲ့ဒါဆိုမှားနေတာသမီးဆရာအကြည့်မှားသွားတာဖြစ်အမှန် pivot ကပဲယူရမှာသမီးပြန်တွက်ပေးမယ် example 1ပြန်တွက်ပေးမယ်နော်ခဏလေးဒါလေးရင်ကူးလိုက်ကူးပြီးရင် example 1ကိုပြန်တွက်နော်ဆရာကြီးဖတ်စာအုပ်နဲ့ဆရာ sorry ဆရာဟိုဖတ်စာအုပ်နဲ့ဟိုနဲ့ဟို PDF နဲ့မတူတာများလားဆရာစာမျက်နှာနံပါတ်တွေပြခုတော်တော်လွဲသလားမသိဘူးဆရာမဟုတ်ဘူးသူတို့ကျွန်တော်သင်တဲ့အချိန် example 1ဆိုလို့ရှိရင်တော့အခုကျွန်တော်ပြန်တွက်ပြလိုက်မယ်ကျွန်တော်တခုခုယူတာနည်းနည်းလေးမှားပြီးတော့အဲ့မှာပုံဆွဲတဲ့အချိန်မှာနည်းနည်းလွဲပြီးတော့ကျွန်တော်ဟုတ်ဆရာဘာလို့ဆရာရှေ့တန်းမှာလေဆရာ A တန်းတော့မှာလေဆရာဟိုဟာလေဟိုကျွန်တော်ကလေးတွေနဲ့ဟိုဟာနဲ့ဟိုကလေးတွေနဲ့ကျွန်တော်မှတ်မိတဲ့စိတ်ငင်းကြတာလေစာအုပ်ကစာမျက်နှာ PDF စာမျက်နှာလွဲတာအဲ့လိုဖြစ်တော့မှဆိုလို့ဆရာဟုတ်ကဲ့အဲ့ဒါပြန်ကြည့်လိုက်မယ်အခုတော့သူတို့ဒီ example 1ပြန်တွက်ပြီလားဟုတ်ပြန်တွက်လိုက်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်သမီးဒါလေးကူးလိုက်နော်ပြီးရင်ပြန်ပြီးတွက်မယ်နော်
example 1 တွက်တဲ့အခါကြလို့ချင်းကြည့်လိုက်အဲ့ပုံစံနဲ့တူမတူလေးဆက်ကြည့်လိုက်နော်အခုဒီမှာရှိတဲ့ example 1က page 56က example 1ကိုတွက်40ရရင်တော့ဒီမှာ50ရမှာပေါ့40ရရင်မှားနေဟုတ်အခုခု something wrong တန်းကို 1.5 နဲ့မြောက်အောင်မဟုတ်တန်းကို 1.0 နဲ့မှားပြီးမြောက်လိုက်တယ်ထင်တယ်အဲ့လိုဖြစ်လိမ့်ဟုတ်တယ်ဆရာဟုတ်တယ်နော်ဟုတ်ပြန်တွက်လိုက်မယ်လေpivot ကယူရမှာ pivot ကယူရမှာ pivot ကမယူရင်မှားတယ်အဲ့ဆရာမေ့ပြီးမယူဆိုလို့ရှင်လဲ pivot ကနေပြန်ယူအဲ့လိုမှမှန်1.5 နဲ့မြောက်အောင်15ရယ်ဟိုကောင်က10ရယ်ဟိုကောင်က 0.5 ရယ်F balance ဖြစ်တယ်လို့ပြောထားလို့ဟုတ်တယ် 1.5 နဲ့ယူရမှာပြန်တွက်မယ်နော်ဒါလေးကုလိုက်နော်ပြီးရင်ပြောနော်တခါတလေ pivot ကိုအကြည့်မှားသွားပြီးတော့အဲ့လိုရောကုန်တာခဏနေရောကုန်တာရှိတယ်အဲ့ဒါကြောင့်မို့တတိပေးတာတခါလေအဲ့လိုပဲကြောင်ပြီးတော့အဲ့လိုယူတတ်ကဲကြည့်အောင် example work example 4.1အော်ပုံဆွဲနေတယ်နည်းနည်းကြာဟုတ်ပြီလို့ပြီးရင်ပြောကြာပြီး okay အဲ့ဒါဆိုရင်ဆရာဟိုလုပ်လိုက်မယ်နော်ဟိုဘက်စာမျက်နှာလမ်းလိုက်မယ်နော် example page 56ကိုကြည့်ပါ example 4.1ဟုတ်လား example 4.1နော် example 4.1ကဲပုံလေးကြည့်အောင် the beam shown in the illustration below is 2.0 meter long and has a weight of 20 newton ဟုတ်ပြီနော်သူ့ရဲ့ weight က20 newton ဖြစ်ပါတယ်ကဲ beam တစ်ခုဆွဲလိုက်ပြီသူ့ရဲ့ weight ဆိုတာက 1.0 အလဲတဲ့တွေကနေကြာပါမယ် weight ကဘာဖြစ်လို့လဲဆိုတော့သူက regular beam ကိုပေးထားတဲ့အတွက်20 newton သူ့ရဲ့ weight အလဲတဲ့တွေကကြာIt is pivoted at zone ပေးထားတယ် pivot ကိုပေးထားတာက 0.5 နေရာမှာပေးထားပါတယ် pivot ကိုဒီနေရာမှာပေးထားတယ် pivot အဲ့ဒီ pivot ကsorry နည်းနည်းလေးတော့ကောင်းနေပြီreasonable ဖြစ်အောင်ပုံချမ်းဆိုပေမဲ့လည်း reasonable ဖြစ်အောင်ထည့်ပေးတာပါအလဲတက်တယ်ဒီကနေဒီကို 0.5 မီတာဒီကနေဒီကိုလည်း 0.5 မီတာပဲပြီးရင်ဒီကနေဒီကိုကြတော့ဘယ်လောက်ပေးထားလဲဆိုတော့ 1.0 မီတာလို့ပေးထားအဲ့ဒီမှာ R တစ်ခုက downward force တစ်ခုကဒီဘက်က10 newton နဲ့အောက်ကိုကျနေပါတယ် right side forward force F မှာဘယ်လောက် force ထားပေးရမလဲရှာပေးပါတဲ့ဒီ F ကိုရှာခိုင်းတာပါဘလို့အခြေအနေမှာလဲ beam က balance ဖြစ်နေရမယ် beam ဒီ balance ဖြစ်နေတဲ့အတွက် total clockwise နဲ့ total anti clockwise တူပါပါမယ်ကောင်းပြီဒီကောင်က clockwise total clockwise ဒီကောင်က anti clockwise အဲ့တော့ဆရာတို့ကဘာလုပ်မလဲဆိုတော့ anti balance ဖြစ်ပြီဆိုရင် anti clockwise movement နဲ့ clockwise movement ညီမျှချင်းချလို့ရပါပြီဟုတ်ပြီနော် balance ဖြစ်မဖြစ်ကိုသိချင်ရင်တော့ဘာလုပ်မလဲတစ်ခုချင်းကိုတွက်ပြီးညီမညီကြည့်ရတယ်အခုကညီပြီးသားဖြစ်ပါတယ်ညီပြီးသားဆိုတဲ့အတွက်ညီမျှချင်းတန်းချလို့ရပါတယ် total clockwise နဲ့ total anti clockwise ကတူပါတယ်ဒါကြောင့်မလို့ဒီမှာရေးမယ် total anti clockwise equal to total clockwise movementကဲ total anti clockwise ကတော့တစ်ခုပဲရှိပါတယ် F into D ပါပဲ total clockwise ကတော့နှစ်ခုရှိပါတယ် 20 ကိုဘာနဲ့မြောက်ရမလဲ into 0.5 နဲ့မြောက်အောင် plus အဲ့နေရာလေးလွဲတာထင်ဆရာမှားပြီးတော့ 1.0 တွားရေးလိုက်တာထင်မယ်အမှန်ကဘယ်လိုယူရမှာလဲ
DT you are mava 10 into 1.5 here. I don't digona digom nyaudo digon to say yaba plus digona jaro 15 yaba F into digona jaro be how you are man that yani you are man 0.5 equal to 25 F को लो जाइए 0.5 ने तो अभी डिवाइड 50 न्यूटन या अब आराम में ना बा सॉरी ना ऐनी वाली मावरा चेम ऐनी वाले अधिका का इनी वाली बा इनी वाली मा 1.5 ये हम 1 लो तो ये भी क्या वाला क्या ना是呀，example 4.1啦，exercise 4.1啦，是呀，page का हैं अरे तो PDF ला ला तमी ရှင် PDF ဖိုင်နေရ အော် ဆရာဘယ်နေရာကိုသွားမှားမြောက်တာလဲဒီပု္ပ္ပာဟုတ်လား ဟုတ်ပါတယ်ဆရာ ဟောအဲ့ဒါဆိုရင်မှားစရာအဲ့တခုပဲ 1.5 ဟိုဘယ်နေရာမှားသွားလဲမသိပုံမှန်မှားတာလားဒါမှမဟုတ်ရင်ယူလိုက်တဲ့ equation မှာမှားပါတာပုံဆွဲတာဟုတ်မှန်လား ယူတဲ့ equation မှာမှားတယ်ဆရာ အေးဟုတ်တယ်အဲ့ဒါဆိုအခုအဲ့လိုပြန်ပြောင်းလိုက်တော့နော်အခုပြန်တွက်လိုက် sorry ယူတဲ့ equation မှာလောပြီးတော့သွားအဲ့လိုအခုပြင်မှန်ရသွားပြီနော်ကောင်းတယ်အဲ့လိုပြန်ကြည့်တာကောင်းတယ်ပြန်ကြည့်ပြီးတော့အခုဆိုလို့ရှိရင်ဒီဥစ္စာကနောက်ဆိုမှားစရာမရှိတော့ဘူးဟုတ်လားအားလုံးသတိတရားဖြစ်သွားပြီโอเคတယ်ကဲဒါလေးကူးလိုက်ပါဦးဒါမှမဟုတ်အဲ့နေရာတွက်ထားတဲ့အထဲမှာပဲမှားနေတဲ့နေရာလေးမှာ 1.5 လို့ပြန်ပြောင်း 1.0 နေရာမှာ 1.5 လို့တောင်းပြီးတွက်လိုက်လဲရပါတယ်ကဲဒါလေးပြီးသွားအောင်လုပ်လိုက်ပါပြီးသွားပြီဆိုလို့ရှိရင်ဆရာတို့ 4.3 4.4 အဲ့လိုသွားအောင်ပြီးပြောင်းနော်ဒါတယ်ရပြီနော် 4.3 ကြည့်အောင်ပြီးတယ်နော်အခုကဲ 4.3 မှာ calculate the unknown force x and y for the balance being shown ဟော unknown force လို့ပြောထားတယ်နော်မသိရတဲ့ r x နဲ့ y ကိုရှာပေးပါ for the balance being shown အဲ့ဒီ being က balance ဖြစ်ပြီးသားပါကောင်းပြီကြည့်အောင် balance ဖြစ်တယ်ဆိုရင်မှတ်ထားမှာ total clockwise နဲ့ total anti clockwise 2ပါတယ်အဲ့တော့ 4.3
ပုံအရင်ဆွဲလိုက်ပါမယ်သူကနှစ်ခုတော့ခိုင်းတယ်ဒီကနေဒီကိုအောက်ကို400 Newton အကွာအဝေးက 2.5 meter ပြီးရင် 1.0 meter လောက်မှာ x ဆိုပြီးတော့အောက်ကို r တစ်ခုတက်ရောက်လာပါတယ်ဒီ force က x ပါဒီကနေဒီကိုကြတော့ဘယ်လောက်ကွာလဲဆိုတော့ 1.0 meter ကွာပါတယ်ပြီးတော့မှသူကပြောထားတယ်ဒီအပေါ်ပင့်ထားတဲ့ r အဲ့ဒီကောင်ကို y လို့ပြောတယ် x ကိုရှာပြီးမှ y ကိုတွက်လို့ရပါမယ်အပေါ်ပင့်ထောက်ထားတဲ့ r ဘယ်လောက်ရှိသလဲလို့ကဲကြည့်အောင်အရင်ဆုံး x ကိုရှာမယ်ဆိုတော့ x က clockwise movement ဖြစ်ပါလိမ့်မယ် anti clockwise movement ဖြစ်ပါလိမ့်မယ် y က clockwise movement ဖြစ်ပါလိမ့်မယ်400က clockwise movement ဖြစ်ပါလိမ့်မယ်အဲ့ဒါကြောင့်မလို့သူက balance ဖြစ်ပြီးသားဆိုတော့အဲ့နှစ်ခုညီပေးလို့ရပါတယ် clockwise နဲ့ anti clockwise ကိုညီပေးလိုက်ပါမယ်ကဲအဲ့တော့ clockwise movement ကိုအရင်တွေ့အောင် clockwise က400အမြောက် 2.5 ပါ equal to ဒီကနေဒီကိုအကွာဝေးက 2.5 ရှိတယ်ဒီက400နဲ့မြောက်ပါတယ် anti clockwise ကကြတော့ x into 1.0 ဖြစ်ပါတယ်အဲ့တော့ဒါနဲ့မြောက်လိုက်လို့ရှိရင်4 5 4 20 4နဲ့4 8 1000ပါနျူတန်မီတာဆိုပြီးရပါလိမ့်မယ်ဟိုဘက်က x 1ပဲရှိတဲ့အတွက်ဒီဘက်ကိုလာစားလဲ x က sorry နျူတန်မီတာမဟုတ်နျူတန်ပါပဲ force ဖြစ်သွားပါပြီနျူတန်ပါပဲเนาะအဲ့တော့ x ဒီဘယ်လောက်လဲ r က 1000 r ရှိပါတယ် 2.5 နဲ့400နဲ့မြောက်မကောက်ဘူးတင်25 4လီဟုတ်တယ်1000ပြီပဲเนาะအဲ့တော့1000နျူတန်ရပါတယ် x ကအဲ့တော့ x က1000နျူတန်ရသွားပြီဆိုရင်ဒီ pivot ကနေပြီးတော့ထောက်ထားရတဲ့ r ကသူတို့နှစ်ခုစလုံးရဲ့ r ကိုပင့်ထောက်ထားမှာဖြစ်တဲ့အတွက် y ကိုလိုချင်ရင်1000နဲ့ဘာနဲ့ပေါင်းမလဲ400နဲ့ပေါင်းပေးလိုက်ပါအောက်ကိုကျတဲ့ r အားလုံးကိုပင့်ပြီးထောက်ထားရတာဖြစ်တဲ့အတွက်1400နျူတန်ရှိပါတယ်ပြီးသွားပါပြီနားလည်ကြလားရလားရပါတယ်လွယ်တယ်နော်အလေကနေပင့်ထောက်ထားတာအားတွေအားလုံးကိုပင့်ပြီးထောက်ထားမှာဖြစ်တဲ့အတွက်အောက်ကိုကျတဲ့အားတွေရော weight တွေရောအကုန်ရှိသမျှပေါင်းမှာအဲ့ဒါအပေါ်ကိုပင့်တင်ထားတဲ့အားဖြစ်ပါတယ်အရင်တော့အဲ့နေရာမျိုးကိုပြောခဲ့ပူပါတယ် reaction force ဆိုတာအဲ့နေရာပါ reaction ပြန်သွားရတဲ့ force ဒါ 4.3 ပါ4.4 လဲသူနဲ့တိတ်မကွာပါဘူးတူပါပဲအရန်မကွာပါဘူးတွေ့ရတာဒါပေမဲ့ तू က distance ကိုပြန်မေးထားပါတယ် unknown z and length ကိုပါတခါလဲမေးထားပါအဲ့ဒါလေးကိုပြန်တွက်ပေးရမယ်နော် d တွေကိုပြန်တွက်ပေးရမှာ f တွေပေးထားပြီး d ပြန်တွက်ခိုင်းတာဒါလေးပြီးရင်တရားရောက်အကြောင်းကြားပေးနော်အော်သမီးတို့ဆရာနဲ့ discuss လိုက်လုပ်သေးလားအဲ့ဒါမှပို့ပြီးတော့စိတ်လဲဝင်စားသွားမယ်နည်းနည်းဟိုနားထောင်ရတဲ့လူတွေလည်းနည်းနည်းမြိုင်လာမယ်သိလား
ဆရာကောင်းမြတ်ထုတ်ကခေါ်ပြီးတော့စာတွေမေးပါတယ်ပြောတာအခုခေါ်လိုက်လို့ရှိရင်အတန်ထွက်မလာကြဘူးသူပြောနှုံးငါပြောနှုံးနဲ့စောက်နားမလဲတဲ့လူကလည်းချက်ချင်းမေးစောစောလို့ချက်ချင်းဟိုကသိတဲ့ဥစ္စာကိုကောင်းတယ်ဆရာလည်းချက်ချင်းအမှားပြန်ပြင်ပေးလိုက်လို့ရတယ်ဟောသိထားတဲ့ဟာကိုလည်းဟိုကမဖြစ်တော့ဘူးဘယ်လိုပြောမလဲအလွဲမမှတ်မိတော့ဘူးပေါ့နော်အဲ့ဒါမျိုးလေးတွေပြန်ပြီးတော့ discuss လုပ်ပါအဲ့ဒါကောင်းတယ်ဒါပြန်ကြည့်ထားတယ်ပြန်ပြီးတော့ဟိုဟာဖြစ်ထားတဲ့လူသိရတာပေါ့နော်ပြန်ကြည့်ထားတဲ့ဆိုတာသိရတာပြန်ကြည့်ထားတယ်ဘယ်နေရာလေးမှာတော့လွဲနေတယ်အမှတ်ကလွဲနေတယ်ဘယ်လိုဖြစ်တာလဲပြန်ပြီးတာကောင်းတယ်အဲ့အလေးအကျင့်ကောင်းတယ်အဲ့ဒါမှပိုတက်မှာ physics တို့ဘာလို့ရဲ့သဘောတရား concept ကိုနားမလည်ရင်ဒုက္ခရောက်တာပဲ concept ကိုနားလည်သွားရင်အကုန်အဆင်ပြေတယ်ဘလို့မေးမေးအဆင်ပြေတယ်ဘယ်ကလှည့်မေးမေးနော်ကဲပြီးသွားကြပြီလား ကြည့်ပါပြီ okay 4.4 သွားကြည့်အောင်နော် 4.4 4.4 ကသူကဘာပြောထားတယ်လဲကြည့်ရ The beingness shown is balanced at its midpoint being တခုကသူ့ရဲ့ midpoint ကနေပြီးတော့မလုပ် balance ဖြစ်နေပါတယ်လို့ပြောထားတယ်နော် balance ဆိုပေးပြီးသား clockwise ကော anti clockwise ကောတူတယ်လို့ပေးထားတာအလဲတဲ့တဲ့ကနေသူ့ကိုဘာလုပ်ပေးထားလဲထောက်ပေးထားတယ်လို့ပြောပါတယ်ဟုတ်ပြီနော် midpoint ကနေလို့ပြောတဲ့အတွက်အလဲတဲ့တဲ့လို့ပဲယူရမှာပါအဲ့ဒီနေရာကနေ z ဆိုတဲ့အပေါ်ပင့်တင်တဲ့အားကိုမေးထားပါတယ်မပြီးသေးပါဘူးနော်ဒီနားမှာ 0.5 newton 0.5 မီတာနေရာမှာ30 newton ဆိုပြီးပေးထားပါတယ်ဒီကနေဒီကို 0.5 ရှိပါတယ် 0.5 မီတာရှိပါတယ်ပြီးတော့ဒီဘက် down ဆုံးမှာက20 newton ဆိုတဲ့အားတစ်ခုအဲ့ဒီအားနှစ်ခုက balance ဖြစ်နေတယ်ဒီမှာThe weight of the being is 40 newton လို့ပြောထားတယ်တွေ့လား weight of the being ကိုထည့်ပြထားတယ်နော် weight နော် weight ပါတယ်နော် being မှာအပေါ်ပု္ပ္ပစာလုံးက being ရဲ့ weight ကိုထည့်မစဉ်းစားခိုင်းပါဘူးအခု being ရဲ့ weight ကိုပါထည့်ပေးထားပါတယ်40 newton အဲ့ဒါလေးမှတ်ထားပါ The weight of the being equal to 40 newton အဲ့ဒါလေးထည့်မှတ်ထားပါဘာကြောင့်လဲသိလား weight ကဒီတဲ့တွေကလည်း40 newton ဆိုပြီးကြာနေမှာ weight ကဖိထားမှာအဲ့တော့ z ကအဲ့ဒီ40ပါထည့်ပေါင်းပေးရမယ်ဆိုတဲ့သဘောပါအပေါ်ပု္ပ္ပစာမှာ being ရဲ့ weight ကိုထည့်မတွက်ခိုင်းဘူးအောက်မှာထည့်ပြီးတွက်ခိုင်းထားပါတယ်ဒါကြောင့်မလို့အဲ့ဒါလေးကိုသတိထားပါဒါလေးကိုအနီလေးနဲ့ပေးလိုက်40 newton ကဘာကြောင့်အလဲတဲ့မှာထားလဲဆိုတော့သူ့ရဲ့ weight တွေက center မှာပဲတက်ရောက်တယ်လို့ပြောထားပါတယ်အဲ့ဒါကြောင့်မလို့40 newton ကိုအလဲတဲ့မှာပဲတက်ရောက်တယ်လို့ယူဆတာဖြစ်ပါတယ်ကောင်းပြီအခုတွေ့ရအောင်တွေ့မယ်ဆိုတော့ကြည့်ရအောင်balance ဖြစ်ပြီးသားဆိုရင်ဒါဒီ anti clockwise ဖြစ်ပြီးတော့ဒီကောင်ဒီ clockwise ဖြစ်ပါလိမ့်မယ်အဲ့နှစ်ခုက balance ဖြစ်နေတဲ့အတွက်ညီပါတယ်ဒါကြောင့်မလို့ clockwise anti clockwise ကိုဒီမှာရေးလိုက်မှာကွာ anti clockwise moment equal to clockwise momentအဲ့ဒီမှာ distance ရှာပါတော့မယ်ကြည့်ပါ anti clockwise က30နဲ့ 0.5 နဲ့မြှောက်အောင်ပါပါ30 multiply by 0.5 ဖြစ်ပါတယ် clockwise ကကြတော့20 multiply by ဒီကနေဒီကိုဆရာတို့မသိပါဘူးဒီနဲ့တွက်ပေးရပါသဘောပေါက်လားမသိဘူးနားလည်လားအဲ့ဒီ distance ကိုရှာမှာပါအဲ့တော့ distance ကိုလိုချင်ရင်30 အမြောက် 0.5 divided by 20 ဖြစ်သွားပါလိမ့်မယ်ဒါနဲ့ခြေလိုက်ပါ3 5 4 15
1.5 को 2 ने सामဖြစ်ပါတယ်အဲ့တော့ d is equal to 15/20 လို့ရတဲ့သဘောပါဟုတ်ပြီနော်15/20ဆိုတော့9 4လီ9 3လီ3/4ဆိုတော့ 0.75 meter ဖြစ်ပါတယ်ဟောရသွားပြီ d equal to ဘယ်လောက်ရလဲ 0.75 meter ဆိုပြီးရသွားပြီဒီနားလဲဟုတ်ပြီအဲ့တော့မှ distance of ဗာလဲ length of being being ကိုတွက်မယ်ဆိုရင်ဟုတ်ပြီနော်ဒီ 0.5 ထဲတွက်เสียမလိုတော့ပါဘူး 0.75 ကိုနှစ်နေတာမြောက်လိုက်ပါတော့ဘာဖြစ်လို့လဲသူကဒီဘက်လဲ 0.75 ဆိုဒီဘက်အချမ်းလဲ 0.75 ပဲရှိမှာပါအလဲတဲ့တွေကထောက်ထားတာဖြစ်တဲ့အတွက်တဝက်တိတိက 0.75 ဆိုတော့နှစ်နဲ့မြောက်လိုက်ရင်ရပါတယ် 0.75 into 2 equal to 1.5 meter ရှိပါတယ်ဒီ being ရဲ့အလျားသည် 1.5 meter ရှိပါတယ်ဒီနားလဲတာနားနေပါတယ်အဲ့တော့ length of being ရသွားရင် total force ကိုအခုပြောတော့မယ် total force ကတော့ဘာလဲပေါင်းလိုက်ပါ30ရဲ့40ရဲ့20ရဲ့3ခုပေါင်းလိုက်90 newton ရပါလိမ့်မယ်ဆရာရေးမပေးတော့ဘူးကိုယ့်ကိုရေးလိုက်ရလားZ ကိုကြာကျင်တာလေZ ကိုရှာမယ်ဆိုလို့ရှိရင်ဒါရေးကျင်တယ်ဆိုရင်နည်းနည်းလေးအပေါ်တင်မှရမယ်ဆရာဒီဘက်မှာရေးလို့မရတော့ခဏလေးနော် length of being 0.75 into 2 equal to 1.5 meter ရှိတယ် Z ကိုတွက်မယ်ဆိုရင်30အပေါင်း weight က40အပေါင်းဟိုဘက်က20ချိတ်ထားတယ် equal to 90 newton ရပါတယ်ပြီးသွားပါပြီတကယ်လို့ y ကိုနောက်ဆုံးမှမတွက်ချင်လို့အပေါ်မှာတည်းကတိပြီးလို့ y ကိုအရင်တွက်မယ်ဆိုလဲရပါတယ် y နဲ့ h နဲ့ကြိုက်တာအရင်ရှာလို့ရပါတယ်ဟော z နဲ့ y ဟို z နဲ့ဟိုက distance နဲ့ကြိုက်တာအရင်ရှာလို့ရပါတယ် distance လည်းအရင်ရှာ z ကိုအရင်ရှာရပါတယ်ကြိုက်တာကိုရှာပါကဲဒါလေးတွက်လိုက်ပါ
Bija. Okay. Kaya solution now got post 4.5 to Ajaya on 4.4 P2. Okay, 4.5 to 4.5 ka baပြောထားလဲဆိုတော့ concept တွေမေးထားတာပါ 4.5 ကနော်တွက်เสียမလို့ပါဘူး Use the ideas of stability and center of mass to explain the following အောက်ပါတို့ရဲ့ center of mass က stability ရဲ့နှစ်ခုပေါ်မူတည်ပြီးတော့စဉ်းစားပြီးတော့အောက်ပါတို့ကိုရှင်းပြပါ A က double decker bus နော် buses have heavy weight attached to their underside မင်းတို့တွေ့ဘူးမှာပါနှစ်ထပ်ကားကြီးတွေတွေ့ဘူးမှာ bus ကားအကြီးကြီးနှစ်ထပ်ဒီလိုနှစ်ထပ်ကားကြီးတွေဒီလိုအပေါ်တစ်ထပ်အောက်တစ်ထပ်ရှိတဲ့ကားကြီးတွေပေါ့ဟုတ်လားအဲ့လို double decker နော် decker bus ကြီးတွေဒီလိုသွားတာဒီလိုနှစ်ထပ်ကားကြီးနော်အောက်က underside ပေါ်မှာသူ့ရဲ့ဘာဖြစ်လဲ heavy weight ကအပေါ် heavy weight ကအောက်က underside ပေါ်မှာကျနေပါတယ်အဲ့ဒါ stability ဘယ်လိုဖြစ်နေလဲ center of mass ဘယ်နေရာမှာရှိတယ် center of mass ဒီအောက်ခြေပိုင်းမှာရှိရပါမယ် center of mass ဒီအောက်ဖက်အပိုင်းမှာပိုများရမယ်ဒီအလဲမှာရှိလို့မရပါဘူးအောက်ဖက်အပိုင်းမှာပိုများရမယ်ပိုများလေ stability ပိုဖြစ်လေပါပဲအဲ့တော့ center of mass ဒီဘယ်မှာများရမလဲအောက်ထပ်မှာများပါမယ် underside မှာ center of mass ရှိရမယ်ဟုတ်ပြီနော်အဲ့ဒါမှသူဒီဘာဖြစ်မှာပိုပြီးတည်ငြိမ်မှု stability ပိုများမှာပါ stability ဒီလို height မြင့်သွားလို့ရှိရင် stability နည်းသွားပါမယ် height နှိမ့်နေလို့ရှိရင် stability ပိုများပါတယ်အောက်ခြေမှာရှိရပါဟုတ်ပြီနော်အဲ့တော့ double decker buses ကဟုတ်ပြီနော် center of mass ဒီဘယ်မှာရှိရမလဲအောက်ထပ်မှာရှိရမယ်ဟုတ်ပြီနော် center of mass is in underside so it ဘာဖြစ်လဲ most not it will get more stability ပိုကောင်းသွားပါလိမ့်မယ်အပေါ်ထပ်မှာရှိရင် stability မကောင်းပါဘူးကားကလဲဖို့များပါတယ်꿰တယ်ပြုတဲ့အခါဒီမှာအန္တရာယ်ရှိပါတယ်အဲ့ဒါလေးကိုရေးပြရမယ်ဟုတ်ပြီနော်in double decker buses ဟုတ်ပြီနော် the center of mass should be at underside ဟုတ်ပြီနော်ဘယ်မှာရှိရမလဲအောက်ထပ်မှာရှိရမယ်နှိမ့်ရမယ်လို့ပြောတာပါဟောအောက်ထပ်မှာရှိတယ် center of mass နှိမ့်လေ stability ပို့ပြီးတော့ကောင်းလေပါပဲ stability ပို့ဖြစ်လေပါပဲအဲ့ဒါရေးလိုက်ပြီးတော့ဒါ AO ဖြစ်ဒီကကြတော့ဘာပြောထားလဲဆိုတော့ the crane has a heavy concrete block attached to one end of its arm and other place around its base ဟုတ်ပြီနော်ဘာလုပ်ထားလဲဆိုတော့ crane တစ်ခုမှာတဲ့ဒီကနေဒီလိုအရှည်ကြီးထွက်ထားတယ်ဒီနေရာမှာ weight တုံးချိတ်ထားတယ်လို့သူပြောချင်တာပြီးရင်အောက်ခြေမှာလည်းဘာလုပ်ထားသေး
weight တုံးနေဖိထားသေးတယ်တဲ့အောက်ခြေမှာသူ့ရဲ့အောက်ခြေကိုလည်း weight တုံးနေနဲ့ဖိထားသေးတယ်ပြီးတော့မှဒီဘက်ကိုဒီမှာ grain ရဲ့ပါလဲ grain ရဲ့ jake က hook ကဒီမှာရှိပါလိမ့်မယ်ဟုတ်ပြီနော် grain ရဲ့ hook ကဒီမှာရှိလိမ့်မယ် hook ကဒီမှာပစ္စည်းချိတ်ပြီးတော့အပေါ်မှာတင်ဖြစ်ပါတယ်ဒီကနေပြီးတော့ကျိုးနဲ့သူကလှမ်းဆွဲတာပါဒီနေရာမှာစက်သီးကျိုးရှိတယ်စက်သီးကျိုးနဲ့မော်တာတက်ထားပြီးတော့ဒီကျိုးကိုလှမ်းပြီးတော့ဆွဲလိုက်လို့ရှိရင်ကျိုးကတိုပြီးတက်လာမယ်ပစ္စည်းကိုအပေါ်မှာတင်လာလို့ရပါတယ်အဲ့ဒီလိုဒီဆောက်ထားအဲ့ဒီမှာဒီ weight တွေဘာကြောင့်ချိတ်တာလဲဒီဘက် weight တယ်ဒီ weight တယ်ဒီ weight တယ် weight တုံးတွေဘာကြောင့်ချိတ်တာလဲလို့ပြောထားတာဖြစ်ပါတယ်လွယ်လွယ်လေးပါဒီဘက် weight အတွက်ကဘာလဲ clockwise movement နဲ့ anti clockwise movement တို့ level ဖြစ်အောင် balance ဖြစ်အောင်လုပ်ထားတဲ့ weight ဖြစ်ပါတယ်ဟုတ်ပြီနော်သူ M မှာချိန်ထားတဲ့ weight က clockwise movement နဲ့ anti clockwise movement balance ဖြစ်အောင်ထည့်ထားတာဖြစ်ပါတယ်ဘာဖြစ်လို့လဲ crane ကဒီဘက်အပိုင်းကရှည်ပြီးတော့ဒီဘက်အပိုင်းကတိုးပါတယ်ပြီးရင်ဒီဘက်မှာဘာလုပ်မှာလဲအောက်ကိုတက်ရောက်တဲ့အားတွေချိန်မှာဖြစ်တဲ့အတွက် clockwise movement နဲ့ anti clockwise movement ဘာဖြစ်လဲညီအောင်လုပ်ထားပေးတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါက N မှာတက်ထားတဲ့ weight တုံးအကြောင်းပါအောက်ဘက်က weight တုံးနှစ်တုံးကတော့ဘာလုပ်ဖို့ထားတာလဲဆိုတော့အောက်ဘက်က weight တုံးနှစ်တုံးကတော့ stability အတွက်ထားတာပါလဲမသွားအောင်လုပ်ထားတာဖြစ်ပါတယ်ဟုတ်ပြီနော် base က weight တုံးနှစ်တုံးကဘာလဲ stability ပိုကောင်းအောင်ထားတာဖြစ်ပါတယ်အဲ့ဒါကိုဖြည့်ပေးရမှာပါဒါလေးကိုအရင်ကူးလိုက်ပါကူးပြီးမှဟိုဘက်ကိုသွားမယ်ရေးပေးမယ်နော် 4.5 နဲ့ 4.6 နှစ်ခုသလုံးကအဲ့ဒီလိုဟိုဟာတွေမေးတာကြီးပါပဲ concept တွေကိုပဲမေးတာအဲ့ဒါလေးပြီးတော့ပြီနော်ဟုတ်ဆရာ ဟိုဘက်စာမျက်နှာသွားလိုက်ဟိုဘက်စာမျက်နှာသွားလိုက်ပါမယ်ဟိုဘက်စာမျက်နှာမှာ B အတွက်ဖြည့်ရေးပေးပါမယ်နော် the block attached to one end for ဘာအတွက်လဲ balancing the movement and ဟုတ်လား M မှာတက်ထားတဲ့ block က movement balancing ဖြစ်ဖို့အတွက်ပါ clockwise movement anti clockwise movement တွေ balance ဖြစ်နေဖို့အတွက်ပါ and ဟုတ်ပြီနော် other သူတည်းအတိုင်းပြန်ကူးရေးတယ်နော် other placed around around its base
Tu ye base mata thare block they are ba atwet le forget more stability. To get yellow le ya bare forget le yellow ya poma for to lo amma be for you like ba.အောက်ကနှစ်တုံးက stability အတွက်ဖြစ်ပြီးတော့အပေါ်ကဥစ္စာက moment အတွက်ဖြစ်ပါတယ်ဒါပဲဒီမှာ moment နဲ့ stability center of mass အဲ့ဒါတွေကိုပေးထားတာဖြစ်တဲ့အတွက်အဲ့ဒါတွေနဲ့ပဲအယူဆနဲ့ယူပြီးတော့ကြည့်လိုက်တာဖြစ်ပါတယ်အဲ့လေးလိုက်ပါအောင်ပြီးရင် 4.6 သွားအောင် ဒီကမ်းမှာလဲနောက်ဘက်မှာ3ပုတ်ကနောက်ဆုံး3ပုတ်ကနောက်ဆုံး2ပုတ်ပေါ့ပို့အဲ့ဒီ2ပုတ်ကစာမွေးမှာမေးတဲ့မေးခွန်းတွေဖြစ်ပါတယ်မေးသွားတဲ့မေးခွန်းတွေပါ official question တွေဖြစ်ပါတယ်အဲ့ဒါကိုထည့်ပေးထားတာ2010ကမေးထားတဲ့ဟာတွေဆိုပြီးထည့်ပေးထားပါနောက်ပိုင်းဆရာတို့ပြန်ပြီးတော့မေးခွန်းဟောင်းတွေလုပ်တဲ့အခါလဲဒါတွေပါပါလိမ့်အော်သမီးတို့ဒီခန်းပြီးွားရင်တော့ moment အထိတစ်ခေါက်လောက်စာမွေးလေးဆက်လိုက်နော်ပြန်ကြည့်ထားပေးပါရှေ့ဘက်က kinematic နဲ့ပတ်သက်တဲ့ဥစ္စာ kinematic ဆိုတာ motion နဲ့ပတ်သက်တဲ့ဟာတွေပါအဲ့ဒါတွေနဲ့ပတ်သက်တဲ့ velocity တို့ acceleration တို့ speed တို့ time graph တို့ speed time graph တို့ distance time graph တို့เนาะအဲ့ဒါတွေရယ် force ကိုတွက်တဲ့ဟာတွေရယ် force equal to mass into acceleration တို့ဘာလို့တွက်တဲ့ဟာတွေရယ်เนาะပြီးတော့အခုဒီ moment တွေရယ်အဲ့ဒါတွေအကုန်ပါမှာပါ moment အထိအကုန်ပါပါအဲ့ဒါလေးတွေသားတို့သမီးတို့ပြန်ကြည့်ထားပေးပါနော်ဘာမှစစ်တဲ့အခါကြလို့ရှိရင် test လေးတစ်ခုစစ်ပါမယ်မိခွန်းလောက်ထားပေးပါမယ်နော်ပြီးတော့ Hooke's law free fall ဟုတ်ပြီနော် freely falling body အဲ့ဒါတွေအကုန်လုံး acceleration ရဲ့သဘောတရားတွေပြီးရင် speed time graph မှာ area ရှာတဲ့အခါdistance ရတယ်ဆိုတဲ့ဟာတွေပုံစံမျိုးတွေအဲ့ဒါမျိုးတွေ့ရပါတယ်။ကဲအခု 4.6 ကြည့်ကြရအောင်။ 4.6 မှာ the diagram shows the forces acting on a cyclist တယောက်က diagram ကိုပေးရပါတယ်တဲ့။နှစ်ပုံပေးထားတဲ့ A နဲ့ B ဆိုပြီးတော့ပထမပုံမှာတော့ weight နဲ့ contact force ကဘာဖြစ်လဲအပေါ်အောက်ညီနေပါတယ် contact force နဲ့ weight နဲ့က center ဖြစ်နေပါတယ်နော်။ point တစ်ခုထဲမှာပဲသွားပြီး center သွားကျနေပါတယ်ဟုတ်ပြီနော်နောက်တစ်ခုကတော့ contact force နဲ့ weight နဲ့လွဲသွားပါပြီ clockwise movement များသွားပါပြီ anti clockwise movement မရှိတော့ပါဘူး anti clockwise movement မပါပါဘူး clockwise movement ညားလေးနဲ့လည်းပြထားတယ်ညာဘက်ကိုစောင်းသွားတယ်ကိုယ့်ဘက်ကကြည့်ရင်ညာဘက်ပေါ့သူ့ဘက်ကကြည့်ရင်တော့ဘယ်ဘက်ပေါ့နော် left side ပေါ့ကိုယ့်ဘက်ကကြည့်ရင်တော့ညနေချင်းဆိုင်ကြည့်ရင် right side ကိုစောင်းသွားတယ် clockwise movement ကများပြီးတော့ anti clockwise movement လုံးဝမရှိဘူးဖြစ်တဲ့အတွက်သူမေးထားတာဘာတွေလဲဆိုတာကိုအောက်ကိုကြည့်ကြရအောင် look at a part A of the diagram နဲ့ part A ကိုကြည့်လိုက်ပါတဲ့ explain ရှင်းပြပါ how you can tell that the cyclist shown in part A is in equilibrium ဘယ်လိုဖြစ်နေလဲဆိုတာရှင်းပြပါတယ်လွဲပါတယ် weight နဲ့ contact force က center အဲ့ဒီ point မဟုတ်ဘူးလားအဲ့ဒါကြောင့်မလို့ equilibrium ဖြစ်နေတာပါနော်အောက်ကထောက်ထားတဲ့ pivot ဖြစ်တဲ့ဘိန်းနှစ်ဘိန်းနဲ့အပေါ်ကကျတဲ့ weight နဲ့တနေရာထဲမှာသွားပြီးတော့အပေါ်အောက်ညီနေတဲ့အတွက်ဒီကကျတဲ့အားနဲ့အောက်ကထောက်ထားတဲ့အားတနေရာထဲ center အဲ့ဒီ point ဟုတ်လား
center ကျနေတဲ့အတွက် point တစ်ခုထဲမှာ center သွားကျနေတဲ့အတွက်ဒီကောင်ဒီ balance ဖြစ်တယ်လို့ပြောလို့ရပါတယ်အဲ့ဒါလေးကိုရေးပြပါဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ 4.6 A ပေါ့ explain how you can tell that the cyclic stone in part A is in equilibrium ဟုတ်ပြီနော် in part A the cyclics is in equilibrium because its weight and contact force အပေါ်ကကျလာတဲ့ weight နဲ့အောက်ကပြန်ထောက်ထားတဲ့ contact force နဲ့ဘိန်းနဲ့ဘိန်းကနေထောက်ထားတဲ့ contact force are applying တက်ရောက်နေပါတယ်center point apply တက်ရောက်နေတယ် center point မှာတက်ရောက်နေတဲ့အတွက်သူက stability ဖြစ်နေတာကဲဒါလေးကူးလိုက်ပါဦးပြီးရင်ပြီးသွားကြရအောင်နံပါတ် B now look at the part B of the diagram part B ကိုကြည့်လိုက်တယ်နံပါတ် B ကဗာမေးထားလဲဆိုတော့ are the force on the cyclist balance now အခု cyclist တဲ့ balance ကညီသေးရဲ့လား force တွေရဲ့ balance ကညီသေးရဲ့လား force ကဒီလိုဖြစ်သွားပြီဘယ်ဘက်ကိုသွားနေလဲ clockwise movement ဘက်ကိုသွားနေပါပဲအဲ့တော့နံပါတ် B အတွက်ဖြေရအောင် force တွေညီသေးရဲ့လားမညီတော့ပါဘူး the forces on the cyclist are not balanced on the cyclist the forces on the cyclists are not be balanced now how we know because how can you tell နော်ဘယ်လိုပြောနိုင်လဲဆိုတော့ the cyclists
weight and contact force. So the same point in the weight and contact force same point in the loba. Aku weight and contact force same point. Ma pit over babu. Lower babu. Weight ka diane dio jani bade. Contact force ka diane dio pini bade. So na kuga upon it auga same point ma jani or to a balance ma pit over babu lo yebi. And a baby. See about your allergy. What do you describe the cyclic and stable or unstable? That is the anybody. Clockwise movement are near anti-clockwise movement are she go machine at the bottom that the balance mapito babu, Tajamalu, stable mapibabu, the cyclic. Unstable condition. The cyclist as unstable because no his CLOCK clockwise movement larger than anti-clockwise movement. To the below boundary male, Sabaya Bebago ledger of Matabadi. Tado Siaro, Tuani, Sabay Elu sound water a chamber, Hala. Babilo Malaysia, Lure Malaysia, Lure, Kanaku, attain a song of Palo Bita. Sabaya Bebago Jane so in Yabago Yami Baloka. Kanaku, sound Bita, Kanakuna balance campaign at a Malaya, movement you campaign at Tipa. A coupon are to a moment or train at a bone and Mashibu, Leme Bonda and Sabi Leva Valeme, two Kanako Wakale, 2 year left cycle, a cone journey by Jamalo. And not on same center point, you know, Santana Yita, Redimala Santa Teyilepa, CENTRE center point. Santa Point Boma, to Nido Santa Point Boma, Macharo, Ulo Dorapa, Patama P. Cigaro, clockwise movement, anti clockwise movement, Nyani, JP Land, Java. Alikuleba, Ubi, Oka, and chapter question is Wajaya. And chapter questions. A Kubi and Gia and chapter question Mabale, so copy the sentences that follow, choosing the correct word from each pair. Period a pair mane works to UB Valutura. Man can work to UB. If a force increases, the guy out to line, this movement will increase or decrease. Out to line increase the mabo. Na say Newton a penny and a thousand Newton a pillar and movement a miava mabo. Distance nya distance increase low line, movement increase the force increase low in movement increase the parliament. Nakudalo increase low in movement double increase the power. Tajamalo Nabatica Vapiamle, Ega increase. Piajaro, if a force acts at a greater distance from the pivot,
its moment work and distance tool like this so let increase ပဲဖြစ်မှာပါပဲမှတ်ထားပါ force ကို increase လုပ်ရင်လည်း moment increase ဖြစ်ပါတယ် distance from pivot ကို increase လုပ်ရင်လည်း moment က increase ပဲဖြစ်ပါလိမ့်မယ်အဲ့ဒါတော့ဒီကောင်ကနှစ်ခုစလုံးက increase တွေပဲဖြေရမှာပါနံပါတ်1ရဲ့ A ရော B ရောနံပါတ်2ကြည့်အောင် copy the sentences that follow filling the gap with suitable words အဲ့ဒါတော့ blank ဖြည့်ခိုင်းတာပါ fill in the blank ဟုတ်ပြီနော်မှန်ကန်တဲ့စကားလုံးဖြည့်ပေးပါပြော when a body is in equilibrium the blank force acting on it is 0 body တစ်ခုဟုတ်ပြီနော် equilibrium ဖြစ်ပြီဆိုရင်သူ့မှာဘာမှမရှိဘူးလေ equilibrium ဖြစ်တယ်ဆိုတာသူ့ဘောတက်ရောက်တဲ့ net force သို့မဟုတ် resultant force ခေါ်ပါတယ်အဲ့ဒီ force 0ဖြစ်နေလို့ပါဘယ်ဘက်ကတွန်းတဲ့အားနဲ့ညာဘက်ကတွန်းတဲ့အားညီနေရင်လည်း equilibrium ဖြစ်ပါတယ် resultant မရှိပါဘူး resultant ဆိုတဲ့သဘော net force ဆိုတဲ့သဘောကဘာကိုပြောတာလဲဆိုတော့ဒီလိုပါဒီမှာ body တစ်ခုရှိတယ်ဒီဘက်ကတွန်းတဲ့အားဒီဘက်ကတွန်းတဲ့အား same ဖြစ်နေရင်အဲ့ဒါဘာဖြစ်လဲ resultant force က0ပါပဲမှတ်ထားပါသို့မဟုတ် net force ဥပမာဒီမှာ20 newton ဒီဘက်ကလည်း20 newton ဆိုတော့တို့နှစ်ခုက opposite direction နှုတ်လိုက်တယ်0ရအဲ့လို0ရခြင်းဒီပါလဲ net force မရှိတာပါသို့မဟုတ် resultant force မရှိတာပါဒီမှာတော့အဖြစ်ကိုသူ့ရဲ့ A ကို resultant နဲ့ရေးလိုက်ပါ resultant force ဒါမှမဟုတ်အဲ့နေရာမှာ net force လို့ရေးလဲရပါတယ် NET net နဲ့ resultant နဲ့တူတူပါပဲအဲ့ဒါတင်အားမရှိဘူးလို့ပြောတာနော်တကယ်လို့များတစ်ဖက်က30ဖြစ်ပြီးနောက်တစ်ဖက်က20ဆိုရင်တော့ဒါ resultant force ဘယ်လောက်ရှိလဲ30တဲ့က20ကိုနှုတ်ပါ10ရှိပါတယ်10 newton ဘယ်ကိုလာလဲ left ကိုပါဘာဖြစ်လို့လဲ left ကများနေလို့ဟုတ်ပြီနော်ဒီဘက်ကို left ကို10 newton နဲ့ရွေ့သွားပါလိမ့်မယ်လို့ပြော30နဲ့တွန်းတယ်20နဲ့ပြန်တွန်းတယ်10 left ကိုရွေ့သွားပါလိမ့်မယ်အဲ့လိုပြောချင်တယ်နားလည်တယ်နော်ရောကိုမှဆိုလို့ဒါလေးဖြတ်လိုက်တာဖြစ်ပါတယ်နံပါတ် B နံပါတ် B ကဘာပြောထားလဲဆိုတော့ when a body is in equilibrium the resultant turning effect acting on it is ဘာဖြစ် turning effect equilibrium ရှိမယ်ဆိုရင် turning effect တွေဘာဖြစ်လဲ equilibrium လို့ပြောထားတယ် the resultant turning acting on it is 0ပေါ့ resultant ကလည်း0ပေါ့ဟုတ်လားဘာဖြစ်လို့လဲ turning effect ကဒီမှာပြပြထောက်ထားတယ်ပြပြလာတယ် total anti clockwise နဲ့ total clockwise တူတဲ့အတွက် net clockwise moment မရှိပါဘူး0ပါပဲဒါကြောင့်မလို့ဘာဖြစ်လဲ equilibrium ဖြစ်နေတာပါဒါကြောင့်မလို့ဒီကောင်က10 newton ဒီကောင်လည်း10 newton ဒီကအကွာဝေးရလဲ1 meter ဒီကအကွာဝေးရလဲ1 meter ဆိုလို့ရှိရင်ဒီကောင်က10 newton meter ဒီကောင်လည်း10 newton meter ပါပဲ total clockwise နဲ့ total anti clockwise နှုတ်လိုက်တယ်ဆန့်ကျင်ဘက်ဖြစ်လို့နှုတ်လိုက်တယ်ဆိုရင်0 newton meter ဖြစ်သွားပါလိမ့်မယ်အဲ့ဒါဆိုရင် balance ဖြစ်ပါတယ်အဲ့ဒါကြောင့်0ထည့်ပြီးတာကဲအဲ့တော့0ပြီးသွားရင် number 3 draw a diagram to show two objects ပုံဆွဲခိုင်းပါတယ် object နှစ်ခုပါနော် one with a low center of mass and a wide base တစ်ခုက center of mass နေရသိမမြင်ရဘူးပြီးရင်အောက်ခြေကျရ the other with a high center of mass and narrow base တစ်ခုကတော့ဘာဖြစ်မလဲ narrow base ကကျင်းရမယ်ပြီးလို့ရှိရင် center of mass ကမြင့်ရမယ်အဲ့နှစ်ပုံဆွဲပေး mark and label center of mass of each တို့နှစ်ခုစလုံးရဲ့ center of mass တွေကို label ထိုးပေးပါပြီးရင် B ကဘာပြောလဲဆိုတော့ label your diagram stable object and unstable object correctly stable နဲ့ unstable ကို correctly ရေးပေးပါတဲ့ပြောထားတယ် mark လုပ်ခိုင်းတာအဲ့ကောင်လွယ်လွယ်လေးပါကြည့်အောင်
number 3 ရဲ့ Aရော B ရောတခါလေးတန်းဖြေလိုက်ပါမယ်ပထမဥစ္စာ white base လို့ပြောထားတယ် center of mass name ဒုတိယတစ်ခုက narrow base လို့ပြောထားတယ် center of mass ကမြင့်အဲ့တော့ level ထိုးပေးပါလို့ပြောထားတဲ့အတွက် center of mass တွေကို level ထိုးပေးပါကော B ကဘာလို့ခိုင်းလဲဆိုတော့ stable နဲ့ unstable တဲ့ဒီကောင်က center of mass နဲ့နှိမ့်နေ white base လည်းဖြစ်တော့ stable ပေါ့ဟုတ်ပြီနော် stable ဖြစ်တယ်လို့ရေးရမယ်ကြည့်အောင်အဲ့ကောင်ကြတော့အကြောင်းတစ်မျိုးနဲ့ရေးပေး white base ကြည့်တဲ့ကောင် center of mass နှိမ့်တဲ့ကောင် stable ဆိုပြီးတော့ဒီကောင်တော့ unstable ဘာဖြစ်လို့လဲဒီဘက်ကပုံကလဲကြဖို့လွယ်ပါတယ်ဒီဘက်ကပုံကလဲကြဖို့မလွယ်ဘူးဒီကောင်ကလွယ်ပါတယ်အဲ့ဒါကြောင့်နော် center of mass လဲနှိမ့်နေ base ကလည်း white ဖြစ်တဲ့အတွက်သူဒီအဲ့ဒီပုံစံကနေလဲဖို့မဖြစ်နိုင်တော့ပါဘူးဒါပေမဲ့ဒီဘက်ကကောင်ကတော့ stable မဖြစ်ပါဘူးဘေးကိုတုံးလုံးလဲသွားနိုင်တာကိုပြောတာကဲဆွဲလိုက်ကြပါဦးစာရီပြန်ဖတ်ထားကြနော် definition လေးတွေ concept လေးတွေတွက်ပုံတွက်နည်းလေးတွေအကုန်ပြန်ကြည့်ထားပါဒါဒီ unit 4ပြောဆရာဒါဆိုလို့ရှိရင် chapter 4ခုလုံးစစ်မှာတခါနဲ့ဒါပေါ့ chapter 4ခုလုံးကိုchapter 4ခုလုံးဆိုပေမဲ့အရင်လန့်မသွားနဲ့chapter တစ်ခုမှာအပုတ်ရှည်တစ်ပုတ်အပုတ်တူလေးတွေပါမယ် chapter နောက်တစ်ခုမှာအပုတ်ရှည်တစ်ပုတ်အပုတ်တူလေးတွေပါအဲ့လိုပဲစစ်ပါနော်အခုဟုတ်ကဲ့သမီးတို့ဒါတော့တွေ့ခဲ့တဲ့မေကွန်မျိုးတွေပဲ ABCD တွေနဲ့ခွဲပြီးလာမှာပဲနော်အဲ့လိုမျိုးလာမှာအရန်အများကြီးအရန်များသွားမှာမဟုတ်ပါဘူး chapter 4ခုဆိုပေမဲ့တစ်ခုစီရဲ့ concept တွေပြည့်စုံအောင်ဆရာထည့်ပေးတာဟုတ်ပြီနော် chapter 4ခုလုံးပေါင်းစစ်လိုက်ဘာဖြစ်လို့လဲဆိုတော့ဒီဥစ္စာတွေကချုပ်ပြီးစစ်လို့လည်းရတယ်ဒီကောင်တွေကကဲဒီပုံလေးတွေဆွဲလိုက်ပါဦးမြေတော့ hook floor တွေပဲမပါသေးဘူး hook floor ကနောက်ခန်းကျမှပါမှာပါ hook နဲ့ metal နဲ့ hook floor မပါသေးပါဘူးပြီးရဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ပုတ်သွားရအောင်နော်ဒါပေမဲ့ momentum ပါမယ်နော် momentum မှာကြည့်ထားနော် momentum ပါမယ်နော် momentum သင်ခဲ့ပြီ mass နဲ့ velocity နဲ့မြောက်တာလေ momentum mass နဲ့ acceleration မြောက်ရင် force ရတယ် mass နဲ့ velocity နဲ့မြောက်ရင်အဟုန်ဆိုတဲ့ momentum ရတယ်ဆိုတာနော်ကဲ number 4ကိုကြည့်အောင် number 4 a force F acts on a long straight beam at a distance of x from a pivot pivot ကနေပြီးတော့ x meter အကွာမှာ distance x meter အကွာမှာ meter လို့တော့မပေးကြဘူး distance x မှာအားတစ်ခုတက်ရောက်ထားတယ် draw a diagram to represent this အဲ့ဒါကိုမဖြစ် a force acts on a long straight beam at a distance x from a pivot draw a diagram to represent this အဲ့ဒါကိုကိုစားပြုတဲ့ပုံလေးတစ်ပုံဆွဲပေးပါပြီးရင် write the equation you would use to calculate the moment of the force အဲ့ဒီ force ကို moment ကိုတွက်ဖို့အတွက်ဟာလေ equation လေးရေးပေးပါလွဲပါတယ်ဒါကမခက်ပါဘူးပုံလေးတစ်ပုံဆွဲလိုက် long beam ဆွဲလိုက်တယ်
လဲမှာပဲ pivot ထားလိုက်မှာပေါ့ pivot ကဘယ်မှာထားရတာဟုတ်ဟောဒီနေရာလေးမှာ post တစ်ခုတက်ရောက်နေတယ် f တက်ရောက်တယ်လို့ထားလိုက်မယ်ဒီကနေဒီအထိ pivot ကနေအကွာအဝေးက x distance က x လို့ထားပြီးသွားပါပြီဒါ a ကပုံချမ်းမဲ့ဆွဲခိုင်းတာကဲ b ဒီကသူ့ရဲ့ moment ကိုတွက်ဖို့ဆိုတော့ तू ကဒီလိုလာမှာဟုတ် clockwise moment ပဲလာမှာပါကိုဆွဲထားတဲ့ပုံအရာကအဲ့ဒီအတွက်ကြောင့်သူ့ရဲ့ moment ကိုတွက်မယ်ဆိုရင်ပုံသေးနည်းကိုပြောပါလို့ပြောတဲ့အတွက် f into x ပေါ့ပြီးသွားပြီ post နဲ့ distance from pivot နဲ့မြှောက်ပေးရတာဖြစ်တဲ့အတွက် equation ရေးပေးလိုက်ပါအဲ့ဒါ c ကဘာလို့ခိုင်းလဲကြည့်အောင် unit တွေရေးခိုင်းတာ copy and complete the table to show the units of each of these quantities အောက်မှာပေးထားတဲ့ quantities တွေအတွက် unit တွေရေးပါ post က unit ပြီးသားပါဘာနဲ့ရေးမလဲ NEWTON Newton နဲ့ပေးပါတယ် distance မီတာပါ m လို့ရေးပါတယ်ဟော moment of force moment of force ဆိုတာ Newton နဲ့ meter နဲ့မြောက်ထားတဲ့အတွက် Newton meter ဖြစ်ပါတယ်ဒါပဲဟောဒါကဒီလိုရေးရမှာ sorry moment of force ရေးရမှာမဟုတ် Newton meter Newton meter nm လို့ရေးပါတယ်ပြီးသွားပါပြီစာနဲ့ရော symbol နဲ့ရော works နဲ့ရော symbol နဲ့ရောနှလုံးရေးပြလိုက်ပါနော်ပြည့်စုံတော့ခွင်းထဲကဟာလေးတွေက symbol လေးတွေဖြစ်ပြီးတော့သူ့ရဲ့ unit ကိုအခေါ်အဝေါ်ကရှေ့က works နဲ့ရေးပေးထားပါကဲပြီးပြီဆို number 5ကြည့်အောင် What quantity is a measure of the turning effect of a force turning effect of a force က quantity ကဘာလဲတဲ့ moment of a force ပေါ့ဟုတ်ဘူးလား turning effect ကို moment လို့မခေါ်ဘူးလားဒါပဲရေးပေးရမှာပါကိုယ့်ကိုရေးလိုက်ပါဆရာရေးမပေးတော့ပါဘူး the turning effect of a force the quantity of the turning effect of a force is moment ဒါပဲဟာလေ moment ပါ moment ဒီ quantity of turning effect ပါ turning effect က နော် number 5ကအဖြေက moment ဖြစ်ပါတယ်တစ်လုံးနဲ့ရေးလဲရပါတယ်စာအလိုက်ပြန်ရေးခြင်းရင် the quantity of the turning effect of force x moment ဒါပဲ number 6 what two conditions must be met if an object is to be in equilibrium ဟော equilibrium ဖြစ်ဖို့ condition 2မျိုးလိုတယ်တဲ့အဲ့ဒါဘာလဲအရာဝတ္ထုတစ်ခု equilibrium ဖြစ်ဖို့အတွက်သူ့ရဲ့ total anti-clockwise နဲ့ total clockwise တူရမယ်ပြီးရင်သူ့ပေါ်တက်ရောက်တဲ့ resultant force တွေတူရမယ်အဲ့ဒါကဘယ်ဟာကိုဖြေခိုင်းတာလဲဆိုတော့ number 2ရဲ့ a နဲ့ b ကိုပြန်ဖြေခိုင်းတာဖြစ်ပါတယ်အဲ့တိုင်းရေးပေးလိုက်ရင်ရပါတယ် when a body is in equilibrium the resultant force acting on it is 0 တစ်ခု when a body is in equilibrium the turning effect acting on it is 0 turning effect is 0 resultant force is 0ဆိုရင်ဒီအရာဝတ္ထုဒီဘဲမှာလည်းမလဲပါဘူးဘဲမှာလည်းမရွေ့ပါဘူးဒီနေရာမှာပဲ stable ဖြစ်နေပါလိမ့်မယ် equilibrium ဖြစ်နေပါဒါပါပဲအဲ့တော့ number 6ရဲ့အဖြေဒီ number 2ရဲ့ a နဲ့ b ကိုပြန်ဖြေလိုက်ရုံပါပဲသဘောပေါက်လားမသိဘူးtwo condition ဆိုတော့ a က one condition another condition က b ပေါ့
ဟုတ်ပြီနော်အဲ့ဒါလေးပြန်ဖြေလိုက်ရင်ပြီးသွားပါပြီလွယ်လွယ်လေးပါကဲ number 7အော်အေးရေးအောင်ရေးဖို့အချိန်မပြီးမိဘူး sorryကဲ number 7သွားကြရအောင်နော် number 7ကဘာလဲ write out တဲ့ရေးချလိုက်ပါ step by step ဆိုတာတစ်ဆင့်ချင်းရေးပါလို့ပြောတာပါ instruction ဆိုတာလုပ်တဲ့အဆင့်တွေအကုန်လုံးကိုတစ်ဆင့်ချင်းရေးပါ for an experiment တစ်ခုအတွက်ပါ to find the position of the center of mass of a plane laminar တစ်ခုအနားဆုံးနေမညီတဲ့ plane laminar တစ်ခုဟုတ်ပြီနော်နမူနာပုံတစ်ခုပေါ့အဲ့ဒီကောင်တစ်ခုရဲ့ center of mass ကိုရှာဖို့အတွက် step by step instruction တွေရေးပါဆိုတာ number 7ကဘာကိုရေးခိုင်းတာလဲဆိုတော့အားလုံးသမီးတို့ကြည့်လိုက်ပါ page 59ကိုနှမ်းလိုက် page 59မှာ page 59မှာပေးထားတဲ့ activity 4.3 ကိုကြည့်ပါအဲ့ဒီမှာ activity 4.3 မှာ1 to 7ပေးထားပါတယ်အဲ့ဒါတွေကို step by step ပြန်ရေးခိုင်းတာဖြစ်ပါတယ်ဒါပါပဲအဲ့ဒါလေးတွေကိုဆရာရှင်းပြမယ်ဒီနေ့တော့ကျင်းဖို့အချိန်မမီတော့ဘူးထင်တယ်နော်မနေ့ကရှင်းပြပါမယ်နံပါတ်7က1 to 7ကိုဘာလို့ခိုင်းလဲဆရာရှင်းတော့ရှင်းပြပြပါပြီဒီမှာပုံလေးရဲ့အပေါ်က 4.11 ပုံနဲ့ရှင်းပြပူပါတယ်ပြီးခဲ့တဲ့အပတ်ကအဲ့ဒီဥစ္စာကိုပဲစာနဲ့ပြန်ရေးထားတာဖြစ်ပါတယ် step by step ရေးထားတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့ဒါကိုခုရေးရမှာနံပါတ်7က activity 4.3 ကိုရေးခိုင်းတာပါ1 to 7ရေးလိုက်ရင်ပြီးပါပြီโอเคမလားဟုတ်ဆရာ โอเคဟုတ်ပြီနော်ကဲအဲ့ဒါဆိုဒီနေ့ဒီမှာရက်ထားပေးမယ်မနေ့ကကြရင်အဲ့စာလေးနည်းနည်းရှင်းပြပြီးတော့နောက်ကကျန်တဲ့ပု္ပ္ပာတွက်လိုက်ရင်မနေ့ကဒီအခန်းပြတ်ပါပြီမနေ့ကမဟုတ်ဘူးနော် next week ကြမှာတော့ဟုတ်တယ် next week မှာnext week ကြမှာ next week ဆိုဒီအခန်းပြတ်ပြီး8 9 10ပြီးတာနဲ့ဆရာနောက်ဘက်ကဟာလေးနည်းနည်း force and metal ကိုစပြောထားပါမယ်နော် strengthening spring လို့ဘာလို့ပြောလဲ Hooke's law ကိုသင်ရမှာဖြစ်ပါတယ်နော် Hooke's law ပြီးသွားလို့ရှိရင်တော့ pressure Hooke's law နဲ့ pressure နဲ့တွဲပြီးသင်တာပါ pressure ပြီးသွားလို့ရှိရင်အဲ့အခန်းလည်းပြီးပါပြီဆရာအဲ့ဒီ9ချက်လုံးကိုရေးထားဟုတ်တယ်အဲ့9ချက်လုံးကနံပါတ်9ပါအဲ့ဒါ step by step ဆိုတာအဲ့ဒါ1 to 7 step by step နော်ပြီးရင်ဆရာရှင်းပြမယ်ကိုယ့်အကိုရေးလို့လွယ်လွယ်လေးပါမခက်ပါဘူးသူ့စာကိုကူရတာအရှည်ကြီးလို့ထင်ရပေမဲ့တကယ်ရေးထားတာလွယ်လွယ်လေးပါဆရာ next week ကျရင်အဲ့ဥစ္စာကိုတစ်ခုချင်းရှင်းပြမယ်ကိုယ်တိုင်ရေးတတ်သွားလိမ့်သူ့ဥစ္စာကိုကူးစရာတော့မလိုတော့ဘူးနောက်ပိုင်းကိုယ့်အကိုရေးတတ်သွားလိမ့်အဓိကလည်းကိုယ့်ဘာသာကိုရေးတတ်အောင်လုပ်ရမှာနော်ပြီးတော့ English စာsentence ဖွဲ့တဲ့ဟိုပါလေးနော် sentence ဖွဲ့တတ်တဲ့နည်းလေးသိမယ်concept ကိုသေချာသိတယ်ဆိုလို့ရှိရင်ကောင်းကောင်းရေးလို့ရပါတယ်မခက်ပါဘူးနော် physics တို့ဘာလို့ဖြေရတာသိမခက်ပါဘူး chemistry တို့ physics တို့ဖြေရတာဟုတ်ပြီနော်ဝါကြတိဆောက်ပုံလေးပဲအဲ့ဒါလည်းမလုပ်ဘူးတူလေးတွေပဲတိဆောက်ပေါ့ simple sentence လေးတွေနဲ့ပဲရေးပေါ့နော်ကိုသိထားတဲ့ concept ကို simple sentence နဲ့ရေးရင်မှားစရာမရှိပါဘူးနော်ပြီးရင် next week ကျဆရာအဲ့9ချက်လုံးရှင်းပြပါမယ်
ပြရှင်းပြပြီးတဲ့အချိန်မှာ icon တစ်ချက်လုံးကိုကိုယ်တိုင်အလို့ရေးတတ်သွားလိမ့်မယ်မပူပါနဲ့ Okay နော် Okay, see you next week. Bye bye နော် ရေးပါ Mm-mm.